ကြီးတောင်ကိုလူတွေကအပြင်မှာမြင်တဲ့အခါမှာငါကြောက်လို့မြင်နိုင်တယ်ဘာမှလားလားမရှိဘူးလို့မြင်နိုင်တယ်ဘာမှမဟုတ်ဘူးတိတ်တိတ်လေးခြားသိလေးလို့ပဲမြင်အောင်မြင်နိုင်တယ်ဒါပေမဲ့လေဖယားရခင်ကယနေ့အပြင်မိုင်းကိုကြည့်တယ်ဖယားမဟုတ်ဘူးဖယားရခင်ကယနေ့အနာကမှာသင်ဖြစ်လာမဲ့သူကိုဖယားမြင်တာဖြစ်တယ် Hallelujah ဒါကြောင့်ကြီးတောင်နဲ့မြတ် Great Warrior သူရဲကောင်းဖြစ်တယ်ပြောမယ်ဆိုရင်အားကြီးတဲ့သူဖြစ်တယ် तू อ่ะตามันหลูบ่วิญญาณมาอาชีพได้ดูဖြစ်တယ်ပြောမယ်ဆိုရင်အာကြီးတဲ့လူကိုဖခင်ယွေးလေးရှိတယ်အဲ့ကျမတို့ဖခင်နိုင်ငံတော်နဲ့ဆရာမကြီးတယ်ဘူးဆိုတော့ there something not round နေပြီတင်နေရာမနေတယ်အာမင်တဆုံတစ်ခုမှာတော့တင်အာကြီးနေဖို့လိုအပ်တယ်အခုချိန်မှာတင် home save ဥဆောင်နေရတယ်တင်းငယ်တဲ့တုံးငယ်ဆိုပဲဖြစ်ကောင်းပြနိုင်တယ်အဲ့မှာတင်တက်စားရှိလုံနေရလားသူတို့အတွက်တကယ်ဝန်နာရှိရလားသူတို့တွေတင်ရဲ့တတာချင်းမှာဖေးကူချင်းမကူချင်းတာဝန်ယူချင်းစိတ်ရှိရလား အဲ့ဒီအရာတွေကိုဖျားကမကင်လုံးနေတယ်ကြီးတောင်ကဝိညာဉ်ကြီးရမှာဆံငတ်တဲ့သူဖြစ်တယ်မိတ်ဆွေကျမတို့လည်းဖျားနဲ့ပတ်သက်ရမှာဆံငတ်ဖို့လိုအပ်တယ်ကြီးတောင်ကနမိတ်လက္ခဏာဖြစ်လာဖို့ဆံငတ်နေတဲ့သူဖြစ်တယ်တွေ့ရဲ့အဲထဲမှာလူတွေမမြင်ရပါပဲတွေ့ရဲ့အဲဒါကိုလိုချင်တတ်မှတ်နေရလူဖြစ်တယ်ဒါကြောင့်မဖျားကတွေ့ရဲ့ကောင်းကင်ကမှာကိုဆင်လို့ပြီလာပြီးတွေ့ရတာဖြစ်တယ
တဲ့တရမတင်ဆန်ငတ်တဲ့ယောက်ဖျားခင်ဖြစ်ပြီးမှဖြစ်တယ်။ hallelujah hallelujah ဒီမှာဂိတောင်ရဲ့နာမည်ဘာဖြစ်သွားလဲ။ယေရုဘေလဘာဖြစ်လို့နာမည်ပြောင်းချင်းခံစားရလာလဲဆိုရင်မိတ်ဆွေဒီကိရိမာလေးစမ်းစာထဲမှာကြည့်ကြည့်လိုက်ဖျားခင်တုံးတဲ့လူသူတို့မြောက်ဖျားနာမည်ပြောင်းတယ်။နာမည်ပြောင်းလိုက်တာယာကတာမန်နာမည်ပြောင်းတာမဟုတ်ဘူးနော်။ဒီနေ့မှာယေရုဘာလဆိုတာကဘာလဲ။ဘာလကိုဖျက်ဆီးလို့ကျန်တော့နမေရဘာလာကိုနိုင်လို့ဒီမှာဝိညာဉ်တော်ဆင်းသက်လာတဲ့အခါမှာပြောမယ်ဆိုရင်ဂိတောင်ကသူ့စီမှာသူ့အဖွဲ့ဝင်နေအများကြီးမရှိပါဘူးသူ့ရဲ့ငယ်သား၁၀ယောက်နဲ့တူနေပဲရှိတာဒါပေမဲ့ဝိညာဉ်တော်သူ့ပေါ်ဆင်းသက်လာတဲ့အခါမှာခရိုင်တိုင်းမှာရှိရလူရတူနောက်လိုက်လာတယ်ဒီနေ့မှာဘာဖြစ်လဲတန်ရှင်တော်ဝိညာဉ်တော်ဆင်းသက်လာတဲ့အခါမှာယင်းနေဂိတောင်ဟာယင်းနေသူ့စီမှာတတ်သားရတားများလာတယ်ဟာလေလုယာဟာလေလုယာအရင်ကတော့သူတခုပဲလုံနိုင်လို့သူထင်ခဲ့တာစဘာပဲကြိတ်တယ်လို့သူထင်ခဲ့တာအခုတော့သူ့ကိုသူဘူးလဲဆိုအမြင်လာပြီဟာလေလုယာသူကစစ်တနာတက်ခဲ့တယ်သူမဟုတ်ပါဘူးခရာတေးတိုင်းတက်တယ်လူလည်းမဟုတ်ပါဘူးဒါပေမဲ့သူစီလာပြီးမှအစီလာခံကြတော့တာတင်ဆက်ရအောင်ချင်မအောင်လိမ့်မယ်တင်လေးတဲ့တက်ဘူးချင်မတက်ဘူးလိမ့်မယ်ယနေ့တင်ပညာသားရှိချင်မလည်းရှိတယ်မယ်ဒါပေမဲ့ဖယားခင်တင်ကိုခေါ်ပြီးဖယားရွေးလာပြီးဆိုလူတွေကတယောက်ကိုပြောင်းလိုက်လာကြလိမ့်မယ်ဖျားကတူတက်တည်ပြီးတယ်ဒီညမှာတက်တည်ပါပဲဆိုတော့မြေတပင်လုံးမှာတဲ့တိုးတွေတိုးမွေးတွေကဟောဆူပြီးမှာတဲ့မြေတပင်တော့6ပါစီတဲ့အဲ့လိုပြောတယ်ကဖျားအဲ့လိုလုပ်ပေးတယ်ပထမအရင်ဆုံးကတော့တိုးမွေးကအရင်ဆုံးဆိုးနေတယ်မြေက6ဖျားသူပြောတဲ့အတိုင်းပဲလုပ်ပေးတယ်နောက်တစ်ခေါက်မြေတပင်လုံးကလည်း6ပြီးမှာတော့မြေတပင်ကဆူပြီးတိုးမွေးက6အဲ့ဒါက sign prophetic sign ရှိတယ်တိုးမွေးဆိုတာကဘုရုပုံဆောင်ဆိုဂျူးလူမျိုးတွေပုံဆောင်ဧထရာလူမျိုးတွေပုံဆောင်တာမြေတပင်လုံးကအဲ့ဒီတော့တိုးမွေးတွေကအရင်ဆုံးဆိုပြီးမှမြေတပင်လုံး6တယ်ဆိုတာပါလဲဂျူးလူမျိုးတွေကတန်ရှင်တော်ဝိညာဉ်တော်ဆင်းသက်ချအရင်ဆုံးခံရတဲ့လူမျိုးဖြစ်တယ်မြေတပင်လုံးဆိုတာဖျောက်မတဲ့တပားမျိုးသားတွေအားလုံးကဝိညာဉ်တော်မရှိ6ကတ်နေတဲ့ prophetic ဖြစ်တယ်နောက်ခါမှာအဲ့ဒါလေးဖျားလို့ပြီးရောဖျားနောက်တစ်ခေါက်ပြန် तू ကစိတ်ထဲမှာတိတ်ဆိတ်ချမှုရှိတယ်ဖျားပြန်ပြောကိုရောတယ်ဒါဆိုရင်ဒီတစ်ခေါက်ကျရင်တိုးမွေးက6ပြီးတပင်လုံးကဆိုပါစီတဲ့အဲ့လို prophetic လုပ်တဲ့ခါမှာဖျားတကယ်လေ तू prophetic ပြန်လုပ်ပေးတယ်science လုပ်ပေးတယ်အခုနောက်ဆုံးတော့ကာလမှာဒီသူတို့ရဲ့ခေတ်ကာလမှာဆိုရင်နောက်ပိုင်းဆိုရင်လူတွေကပြောမယ်ဆိုဖျားကိုဂျူးလူမျိုးတွေဖျားကိုလက်မခံတော့ပြုံးနဲ့တပားအမျိုးသားတွေစီမှာတက်ရှင်တော်ဝိညာဉ်ကူပြောင်းလာတာဒီကာလတင်းနေကျွန်တော်တို့ကာလဖြစ်တယ် hallelujah ဖျားကတတ်တည်ထူပေးတယ်ဖျားတကယ် prophetic ကမြေတပြေလုံးမှာတက်ရှင်တော်ဝိညာဉ်တော်ကဆင်းသက်လာတဲ့ကာလတင်းနေကျွန်တော်တို့ရဲ့ကာလဖြစ်နေပြီနောက်မှာဖျားကပြောအဲ့တိုးမွေးကိုညစ်တဲ့ခါမှာတဲ့ရည်ရည်ပြန်ကြစီပါတဲ့ပြောချင်တဲ့ဘောကအဲ့ဒီတိုးမွေးဟာအစ်ဒရက်လူမျိုးတွေညစ်ထုတ်လိုက်တဲ့ဟာကယနေ့ကျမတို့ပြောမယ်ဆိုရင်အခြားကျမတို့ရဲ့ယုံကြည်သူခရစ်ယာန်တွေညီတခြားညီကိုမောင်မားတွေဖြစ်စီတဲ့အရာ prophetic ဖြစ်တယ် hallelujah amen ယနေ့မိတ်ဆွေဒီ prophetic ကိုကျမကြားတဲ့ခါမှာ wow ဖျားကပထမလှုပ်လို့ရင်ဖျားကရည်ရွယ်ချက်မရှိဘဲနဲ့မလို့ဖျားလှုပ်လို့အမြဲတမ်းရည်ရွယ်ချက်ရှိတဲ့လှုပ်လို့တယ်ဖျားကလှုပ်လို့တိကျတဲ့ဖျားခင်ဖြစ်တယ်ကိတောင်ကဘာကြောင့်ဒီ sign တွေတောင်းတာလဲ prophetic sign တွေဖြစ်တယ်မိတ်ဆွေတင်းနဲ့ကျမတို့လည်းဖျားစီမှာတောင်းလို့ရတယ်တတ်သေးတောင်းလို့ရတယ်ကိုရောကျွန်တော်ကိုတောင်းမယ်ဆိုကျွန်တော်ကိုမဆာပါဖျားရခင်လမ်းတွေတကားတွေဖွင့်ပေးပါဖျားရခင်ကျွန်တော်နေပဲတက်ကိုခေါ်သွားပါတင်းတောင်းလို့ရတယ်
Ratamasoko Lamase. Hallelujah, hallelujah. Amen. Payari, I size a baby. Get out, say Chamu Yabore. Okay. Did Karonga time up your domain. Payangago signs baby. That thing I go to me. Payangago, you ate it at a mangami. Me tell Lumiore on Latikawa. Destroy Yarome. Yantore on Kessi Yarome.